အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge PD channel လေးကနေကြိုဆိုလိုက်ပါခင်ဗျကျွန်တော်ဒီနေ့ညပြောပြပေးမယ့်နီးလေးရတော့ဗာလေးလဲဆိုတော့ကျွန်တော်ဒီပုံလေးကိုတစ်ချက်ကြည့်လိုက်အောင်ပါနော်โอเคပုံလေးရတော့ကျွန်တော်ဒီဟာလေးပါကျွန်တော်ပုံလေးကိုမှနောက်ခံ background ပြောင်းမယ်ပြီးတော့ကျွန်တော်တချင်းဖွင့်ထားတဲ့ပုံစံမျိုးလေးပေါ့နော်အဲမျိုးလေးကိုကျွန်တော်ဒီကိုကြိုက်တဲ့တချင်းစာသားခေါင်းစဉ်ကိုကျွန်တော်တချင်းခေါင်းစဉ်ကိုထည့်မယ်ပေါ့နော်ပြီးတော့တခြား effect လေးတွေအများကြီးပဲထည့်ထားတယ်โอเคအဲ့ဒါလေးကိုကျွန်တော်ဘယ်လိုလုပ်တယ်လဲဆိုရင်နီးလေးပဲဖြစ်ပါတယ်ကျွန်တော်လိုအပ်တဲ့ background ပုံလေးတွေကိုတော့ကျွန်တော်ပြပေးပါမယ်အဲ့ဒါလေးကတော့ကျွန်တော်ဒီမှာ sorry အဲ့ဒါလေးကကျွန်တော်ရဲ့ downloading ထဲမှာရှိလိမ့်မယ်ဗျโอเคကျွန်တော်ဒါလေးရှိမယ်တဲပုံလေးပေါ့နော်ပြီးတော့ငှက်ကလေးရှိမယ်ဒါလေးရှိမယ်ဒါလေးရှိမယ်ဒါလေးရှိမယ် sorry โอเคဒီပုံ၅ပုံရှိမှာပေါ့နော်တခြားတွေကတော့ဒါကျွန်တော် click ထားရပေါ့နော်โอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်စမယ်ကျွန်တော်ရဲ့ video လေးကိုစလိုက်အောင်ဗျာလိုအပ်တာကတော့ကျွန်တော် PicsArt နဲ့ပြမှာပါโอเคအဲ့ဒါဆိုရှင် PicsArt နဲ့ဝင်လိုက်မယ်နော်โอเคအဲ့ဒါဆိုလို့ရှင်အောက်ကအပေါင်းလေးကိုနှိပ်ပါအပေါင်းလေးကိုနှိပ်ပြီးရင်ကျွန်တော်ဒီပုံမြင်မရဘူးကြီးချင်းโอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီထဲက background လေးတစ်ခုယူလိုက်မယ်အဲ့ဒါကတော့ဒီကောင်လေးပါဒီ background လေးကိုယူပြီးလို့ရှိရင်ကျွန်တော်ဒီမှာအောက်ကနေ edit photo ထဲမှာကျွန်တော်ဒါခင်ဗျာပုံလေးနဲ့ပြထားတာပေါ့နော်ခင်ဗျာပုံလေးမဟုတ်ဘဲနဲ့ဒီဘက်က novel edit ပုံလေးနဲ့ပြပေးလို့လည်းရပါတယ်ဒါပေမဲ့ဒါလေးပဲပြလိုက်ပါမယ်နော်ဒါလေးပို့ပြီး smooth ဖြစ်မယ်လို့ထင်ပါတယ်โอเคဒီလိုလေးရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဒီဘက်ကလေးကိုသွားလိုက်ဒီလိုသွားလိုက်လို့ရှိရင် cut out ဆိုတာလေးရှိရဒါလေးနဲ့ကျွန်တော်ဒီမှာ outline ဆိုတာလေးမှာကျွန်တော်ဒါလေးကိုတဖြည်းဖြည်းချင်း white လိုက်မယ်နော်โอเคနော်ပြီးလို့ရှိရင်အပေါ်ကအများလေးကိုနှိပ်လိုက်ပါဒီမှာ auto လေးဖြတ်ပေးလိမ့်မယ်ဒါဆိုလို့ရှိရင်ဒီဘက်ကို restore ဆိုတာလေးသွားပြီးတော့ကျွန်တော်တို့ဒီလိုအပ်တဲ့အနီရောင်တန်းလေးတွေကိုဖြည့်မယ်ပေါ့နော်ကျွန်တော်အနီရောင်တန်းလေးတွေကကျွန်တော်တို့ဖြတ်တဲ့ထဲကိုပါလာမှာပါအနီရောင်မဟုတ်တဲ့လေးတွေကတော့ကျွန်တော်တို့ဒီဖြတ်တဲ့ထဲမပါဘူးဗျာနော်โอเคဒီလောက်ဆိုရင်တော့အဆင်ပြေမယ်လို့တော့ထင်ပြီဗျဒီမှာဒါမျိုးကြီးကြံသွားရပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာညာဘက်အပေါ်ပေါင်းအောင် save ဆိုတာရှိပါတယ် save ဆိုတာလေးနှိပ်လိုက်โอเคကျွန်တော်ဖြတ်ပြရဖြစ်သွားပြီเนาะဒီမှာမလိုအပ်တဲ့ဟာလေးတွေဆိုလို့ရှိရင်ဒီဘက်ကခဲပြက်လေးနဲ့လိုက်ပြီးတော့ဖြတ်လိုက်ပါသိပြီးကြည့်မလာဘူးဆိုတဲ့နေရာလေးတွေပေါ့เนาะမသိတဲ့ဘူးလို့ထင်ရင်ကျွန်တော်ဖြတ်ပလိုက်ပါဒါမှသာပို့ပြီး smooth ဖြစ်လာမှာပေါ့เนาะโอเคရပါပြီပြီးရင်เนาะကျွန်တော်အမှန်ကြီးပေးလိုက်ကျွန်တော်ဒီလောက်လေးထားမယ်ပြီးလို့ရှိရင်ကျွန်တော်ဒီပုံလေးကိုဒီမှာ adjustment နဲ့ဝင်မယ် saturation လေးကိုနည်းနည်းလေးတင်လိုက်မယ် color လေးတင်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာအမှန်ကြီးပေးလိုက် shadow ဆိုတာလေးရှိပါတယ် shadow အရေးကလေးကို position ဆိုတာကိုပြောင်းပါဒီနော်အရေးထည့်မယ်ပေါ့နော်ကျွန်တော်ဒီမှာโอเคရပါပြီပြီးလို့ရှိရင်ကျွန်တော်ဒီမှာလွတ်တဲ့နေရာလေးကိုထောက်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်သောနာပြခဲ့တဲ့သချင်းလေးကိုထည့်ရမယ်ချင်းလေးကိုကျွန်တော်နားတော့ဒီထည့်မယ်ထည့်ပြီးတော့လို့ရှိရင်ဒီဘက်ကိုသွားမယ်သွားပြီးလို့ရှိရင် blending ဆိုတဲ့ထဲမှာ screen multiple ဆိုတာလေးရှိပါတယ် multiple ဆိုတာလေးကိုရွေးလိုက်ပါโอเคရပြီပြီးလို့ရှိရင်လွတ်တဲ့နေရာလေးကိုထောက်လိုက်နော်ပြီးရင်ကျွန်တော်သချင်းကောင်းလေးထည့်မယ်ထည့်ပါမြန်မာလိုထည့်မှာနော်ကျွန်တော်တော့စောနာထည့်ထားတယ်လည်းမယ်ထည့်လိုက်မယ်ကျွန်တော်ချစ်တော့ honey ပေါ့နော်အဲ့လေโอเคပြီးရင်ကျွန်တော်ဒီဘက်ကလေးတွေကိုကျွန်တော်ဒါကျွန်တော်မြန်မာဖောင်းထည့်တဲ့လူဆိုရင်တော့မြန်မာဖောင်းလေးကိုကျွန်တော်ကနုတ်လေးနဲ့လှအောင်ထိထည့်လို့ရရင်နော်ဒါပေမဲ့ကျွန်တော်တော့ထည့်မထားပါဘူးကျွန်တော်မုတ်ဘားရှင်းနေပြတ်မှာဆိုလို့โอเคကြောက်လေးထားတယ်ထားပြီးလို့ရှိရင်ဒီမှာ color ဆိုတဲ့ထဲလေးသွားမယ်color ဆိုတဲ့ထဲမှာကိုရွေးချင်တဲ့အရောင်လေးကိုရွေးလိုက်ပါဒီမှာအနီရောင်ဆိုရင်အနီရောင်ကိုရွေးလိုက်ပြီးလို့ရှိရင်ဘာလို့ရမလဲဆိုတော့ green ဆိုတာလေးရှိပါတယ် green ဆိုတာလေးရွေးလိုက်လို့ရှိရင်သူ auto လေးရွေးပေးလိမ့်မယ်အနီစိမ့်လေးနော်အနီကိုရွေးလိုက်ရင်အစိမ့်ကိုရွေးပေးပြီးသားပါသူ auto ရွေးပေးတာဒါဆိုလို့ရှိရင်ရပြီပေါ့နော်ရပြီဆိုလို့ရှိရင်ဒီမှာ smoke ဆိုတဲ့ထဲလေးကိုသွားမယ် sorry stop ပေါ့နော်အဲ့ထဲလေးကိုသွားပြီးရင်ကိုကြိုက်တဲ့
အကွက်လေးတွေဘောင်းကွက်လေးတွေကွက်လို့ရပါပြီကာလာလေးတင်လိုက်နော်ဒီမှာပြီးလို့ရှိရင်ဒီဘက်မှာ shadow ဆိုတဲ့ထက်လေးကိုသွားပြီး position လေးမှာအရှိလေးတွေထည့်လိုက်ပေါ့နော်လွတ်တဲ့နေရာလေးကိုထောက်လိုက်ပြီးလို့ရှိရင် edit photo တွေကိုသွားမယ်ဒီမှာကျွန်တော်ဒီဟာလေးကိုနှိပ် edit okay ရပါပြီဒါတော့ကျွန်တော်ပုံလေးတွေလောက်ထားသေးရပါတော့ effect မထည့်သေးပါဘူးကျွန်တော် sticker လေးမှာဝင်လိုက်မယ်ကျွန်တော်ဗာရက်ရမလဲဆိုတော့ music music color ဒါအမြန်ဆုံးထိရောက်ဆုံးနဲ့ရောက်လာပါလိမ့်မယ် okay ပြီးလို့ရှိရင်ဒီကောင်လေးကိုထည့်မယ်ဒီကောင်လေးကိုထည့်ဖို့အတွက်ဆိုလို့ရှိရင်ဒီမှာပြောင်းပြန်ဒီဘက်ကနေထည့်ရမှာဖြစ်တဲ့အတွက်ကျွန်တော်မထည့်ဘူးပြန်လှည့်လိုက်မယ်ဒီဘက်ကလေးကိုထောက်ပြီးဒီလေးသွားလိုက်မယ် okay နော် nice ဒါမျိုးလေးပေါ့ပြီးလို့ရှိရင် sticker လေးကိုပြန်ဝင်မယ်ပြီးတော့ကျွန်တော် color မရိုက်ဖဲနဲ့ music ဆိုတာလေးတွေထားပြီးတော့ search bar လေးမှာရှာလိုက်ပါဒီမှာအများကြီးပဲ music ကိုကြိုက်တဲ့ color ကိုကြိုက်တဲ့ပုံစံကိုကြိုက်တဲ့ design ကိုထည့်လို့ရပါတယ်တစ်ချက်ရှာကြည့်အောင်နော်ဒီမှာ color အလန်းလေးတွေရှိတယ်ကျွန်တော်ထည့်ထားတာလေးဆိုရင်အရောင်တောက်တောက်ကလေးတွေနဲ့ပေါ့နော်ကိုကလှုပ်เสียမလို့ဘူးသူကနေသူဖျက်ညက်ကလှုပ်ပြီးသားလေးတွေပေါ့နော်ဒါမျိုးလေးပြီးရင်ဒီဟာလေးကိုနှိပ်ဒါလေးကိုနှိပ် double click okay ကျွန်တော် double click ထည့်တာပေါ့နော်အရုပ်ဝါးလေးတွေကျွန်တော်ဒီမှာ blending နဲ့မှာ screen တို့ multiple တို့ဒါလိုမျိုးလေးတွေထည့်လို့ရတယ်ဒါဆိုလို့ရှိရင်ဆုံးထိတင် multiple darkness light overlay အရောင်လေးတွေကိုကျွန်တော်ရိုးလေးကွန်းလို့ရတယ်ပြောပြတာပါနော် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ magic ပေးလိုက်လွတ်တဲ့နေရာလေးထောက်လိုက် sticker လေးကိုဝင်မယ်တခြား effect လေးတွေမှာအများကြီးထည့်လို့ရသေးတယ်နော်ဒါကတော့ကိုကြိုက်ရင်ကြိုက်သလိုထည့်လို့ရပါတယ်ကျွန်တော်ကတော့ရှာပြတာပဲရှိတာပါအောက်မှာ effect လေးတွေအများကြီးပဲရှိသေးတယ်ရှာကြည့်လိုက်ပါline ကောင်းရင်ကောင်းသလိုတွေ့ပါလိမ့်မယ်အများကြီးပဲဒီမှာနော်သူတို့ auto ဖြတ်ထားလေးတွေပါ color လေးတချို့ကလေးဆိုတော်တော်လေးကိုမိုက်ပါတယ် color လေးတွေကလေကျွန်တော်လောက်ထားလေးဆိုရင်ဒီမှာဒါလေးတွေဒီကောင်လေးတွေပဲတက်အောင်မလားကထားတော့တက်မပြတော့ဒီတိုင်းကြီးသိမလှโอเคရပါပြီပြီးလို့ရှိရင် magic ပေးလိုက်ပြီးရင် save ကိုနှိပ်လိုက် sticker တွေကိုပြန်ဝင်အောင်မယ်ဒါကကျွန်တော်တို့တခုခုဘယ်လိုပြောမလဲများသွားလို့ရှိရင်သူကထပ်ထည့်လို့မရတော့ဘူးဆိုပြီးပြရတယ်เนาะအဲ့ဒါမျိုးတွေဖြစ်မှာဆိုလို့ကျွန်တော်ထွက်လိုက်တာပါပြီးလို့ရှိရင်ဒီဟာလေးကိုထည့်လိုက်ဒီမှာကြီးထည့်လို့ရသေးတယ်เนาะဒါလေးကိုနှိပ် sorry copy မယူတော့ပါဘူးဒီတိုင်းလေးပဲထားလိုက်မယ်เนาะပြီးရင် detail လေးကိုသွား screen multiple darknet light overlay ရောင်လေးတွေမှာအဲ့လိုမျိုးလေးတွေရတယ်နော်ရပြီပြီးလို့ရှိရင် magic လေးပေးလိုက်မယ် okay ဆေးလိုက်မယ်နော်ပြီးရင်ကျွန်တော် Snapseed ရဲ့ဝင်ပါမယ်ကျွန်တော် color လေးတွေချိန်မယ်ပေါ့နော် sorry Snapseed ရဲ့ဝင်မယ်ဘောင်းလေးကိုနှိပ်မယ်ပြီးရင် PicsArt ရဲ့ပုံလေးကိုယူမယ်ဒီ date တွေဝင်မယ်ကျွန်တော်ဒီမှာနော် color တွေပို့ပြီးအရောင်တောက်ဖို့အတွက်ဆိုလို့ရှိရင်ဒီကောင်လေးနဲ့ချိန်ရပါတယ်နည်းနည်းလေးတိုးပေးလိုက်မယ်နော်ပြီးရင်အောက်ကနေ shaping လေးကို shaping name ပေါ့နော်အဲ့ကောင်လေးကိုကျွန်တော်အဆုံးထိတင်လိုက်မယ်ပြီးရင်အမှန်ကြီးပေးလိုက်ပြီးလို့ရှိရင်ဒီထဲကိုသွားပြီးရင်ကျွန်တော်ဒီမှာဘာရှိမလဲဆိုတော့ HD scale ဆိုတာလေးရှိပါတယ် HD scale ဆိုတာလေးကိုဝင်မယ် HDR scale ပေါ့နော်အဲ့ကောင်လေးကို short မယ်နည်းနည်းလေးပြီးရင်ဒီကောင် brightness လေးကိုနည်းနည်းလေးတင်မယ်3လောက်ပြီးလို့ရှိရင် saturation ကိုကျွန်တော်ဒီမှာခင်းဝိုင်းရဲ့မျက်နှာလေးကိုကြည့်ပါနော်သိတာအောင်လို့မျက်နှာလေးကိုစိုးခြင်းနဲ့ဆိုရင်တော့နည်းနည်းလေးတင်ပေးလိုက်ပါနော် okay ပြီးပြီအမှန်ကြီးလေးပေးလိုက်ရပါပြီ export
โอเคရပါပြီကျွန်တော်ကြည့်လိုက်အောင်ဒီမှာပါနော်ဒါကအော်တိုဖြတ်ထားတဲ့ပုံဒါကပြင်ထားတဲ့ပုံလေးပေါ့နော်ရုပ်ထွေခြင်းနဲ့ကွာသွားတယ်ပေါ့နော်ဆိုသူဆွဲမှုခြင်းကကွာသွားပါတယ်โอเคဒီနေ့ညတော့ဒီလောက်ပါပဲဗျကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြလို့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့ပါမယ်ခင်ဗျကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကျန်နေတဲ့ဆိုလို့ရှိရင် like and share လေးကူညီပေးကြပါလို့တောင်းဆိုရင်းနဲ့အားလုံးပဲ good night ပါဗျကျမရဲ့ကူးစိတ်ကြပါ